cd cái make folder đấy của tôi cái workspace folder đấy của tôi me cái make no pkg anuri node du okay ya bi da so yinအောင်မြင်တယ်မအောင်မြင်လို့ရှိရင်ဒီမှာ error တွေအများကြီးတွေ့ရလိမ့်မယ် error တွေအများကြီးတွေ့စိတ်မပြတ်နဲ့အပေါ်ဆုံး error ကိုဒါအရင်ဆုံးသွားကြည့်တစ်ခုချင်းသာရှင်းနောက်ဆုံးလုံး error တွေပျောက်သွားလိမ့်မယ် okay အဲ့ဒါဆိုရ ROS ကိုခုန run လာပြီဆိုတော့တို့အဲ့ပထမ node ကို run ကြည့်အောင် node ကို run ကြည့်ဖို့အတွက်ကြိုက်တဲ့နေရာမှာ ROS run ဆိုတဲ့ command ကိုရိုက်ပါ ROS run ဆိုပြီးရင် package name ပြီးရင် node name ထည့်ပေးရအောင်เนาะအဲ့တော့ package name ကတို့ package ကပါတော့အဲ့လိုဒီ node tu tab နှိပ်လိုက်အဲ့ဆို ROS node tuto ဆိုတဲ့ package ကိုအလိုလိုသိလိမ့်မယ်ပြီးတော့ publisher node ကိုဒီဆောင် publisher node ကို run pub node okay run me ဒီမှာ that has known နဲ့သူပို့နေပြီ I am publisher node တို့နော်အဲ့ဒီဟာကိုပို့တဲ့ဟာကိုတို့ကမြင်အောင်info နဲ့ console မှာလာပြထားလို့မြင်နေရတာဒီဘက်မှာ info ပြီးတော့ info ကဒီကောင် message ဒီလိုပေါ့ debug level ဒီကဏ္ဍလေးတွေက time stamp နေနော်ဒါတော့ ROS code စ run နဲ့ time stamp နေဒီကောင်ကတော့ခုန ROS info ထဲမှာတို့ရေးလိုက်တဲ့စာပေါ့နော်ဟုတ်ပြီအဲ့ဒါဆိုတစ်ချက်ကြည့်အောင်တော့နောက် terminal တစ်ခုဖွင့်လိုက် ROS node list okay ROS node publisher node run နေပြီเนาะ publisher node run နေပြီအဲ့ publisher node ကိုခုနက tool လေးတွေသုံးပြီးကြည့်အောင် ROS node info publisher node เนาะဟုတ်ပြီ ROS node ရဲ့ information တွေကိုကြည့်ချင်တယ်တဲ့ publisher node နာမည်ရေးပြီးလိုက်ဒီမှာတွေ့ပြီသူက publishing ကသူက message ကို publish လုပ်မယ်တဲ့ဒီမှာပြနေတွေ့လားဒီကောင် topic message ဆိုတဲ့ topic နဲ့เนาะ message ဆိုတဲ့ topic နာမည်ဥမာနီခင်သောဆိုတဲ့topic နာမည်နဲ့ဒီမှာသူ့ရဲ့အကြောင်းတွေပြောမှာပါကွာ message တွေပြီးမှာဒီမှာ type ကဟောဒီမှာ string message ကဒီကောင်ဟောဒီ message ဆိုတဲ့ကောင်က topic နာမည်เนาะ subscribe ဒီကောင်တော့ဘယ်သူ့ကို subscribe လုပ်လို့ဘယ်သူမှ subscribe မလုပ်ဘူးသူပဲပြောတယ်တခြားသူပြောတာနားမထောင်နော်အဲ့လိုပြီးတဲ့ခါကျတော့ဒါဆိုရင် note ကိုကြည့်ပြီးသွားပြီအဲ့တော့ topic တစ်ချက်ကြည့်အောင် ROS topic ကလည်း ROS မှာပြေးနေတဲ့ topic တွေအကုန်လုံးပြပေးလိမ့်မယ်နော် sorry ROS topic list ROS topic ဟုတ်ပြီ ROS topic list ကိုကြည့်လိုက်လို့ရှိရင်ဘာတွေပြနေလဲဆိုတော့နောက်ဒီမှာနော် message ဆိုတဲ့ topic တစ်ခုပြတယ်နော်ဒီမှာ ROS out ဆိုတဲ့ topic တစ်ခုပြတယ် ROS out act နော်အဲ့တော့တို့ကဖန်တီးလိုက်တာကို message ဆိုတဲ့ topic ကိုဖန်တီးလိုက်တာဒီကောင် run နေပြီအဲ့တော့ ROS message info ထုံးစံတိုင်းပဲ info လေးသိချင်တယ်ဘာသူတွေဘယ်လိုတွေလုပ်နေကြလဲအဲ့ဒီ message ဆိုတဲ့ topic အကြောင်းသိချင်တော့ SSAGE message or information show ROS message showအဲ့ဒါသိမြင်လာ ROS topic ECHOအခုokay အခုဆိုတော့ဟိုကဘာတွေပို့နေလဲအဲ့ topic ကဘာတွေပို့နေလဲဆိုတော့လမ်းကြည့်လိုက်တယ်ခုန data ဆိုတဲ့ကောင်က I am publisher node ဆိုတော့တို့ဒါကြားဖြတ်ပြီးကြည့်အောင်နော်တို့ကြားဖြတ်ပြီးမကြည့်ဘဲနဲ့ခုနဟို subscribe လုပ်တဲ့ကောင်ကို run ကြည့်အောင် ROS run package နာမည်ရေးမယ် node sorry ROS node du subscribe node okay ဒီမှာ subscribe node ကသူ subscribe လုပ်လို့ရလာတဲ့ဟာလေဒီမှာသူတောက်လျှောက်ပြနေပြီ I had publisher node ငါတောက်ကြားတော့နော်အဲ့တော့ topic node ချက်စစ်ကြည့်အောင် ROS node list okay နှလုံး run နေပြီကေးချင်တာတတ်ချင်လို့ရှိရင်ROS node key ပေါ့ ROS node key ပြီးတော့ node name ရေးလိုက်ရပြီအဲ့ဒါဆိုရင် ROS node ကအဲ့ဒါဆို key ဖြစ်သွားလိမ့်မယ်အဲ့တော့ subscriber node အကြောင်းကိုကြည့်အောင် ROS node info subscriber node နော် subscriber node ဆိုတော့ तू က publishing သူကဘာ publish မှမလုပ်ဘူးဒီ node ကနော်ဒါပေမဲ့ subscribe တော့လုပ်တယ် message ကို तू subscribe လုပ်တယ် okay အဲ့ဒါပဲအဲ့တော့ control C နှိပ်လိုက် node ကရက်သွားလိမ့်မယ် clear နော်အဲ့ဒါဆိုဒီဘက်မှာလဲ subscribe လုပ်တဲ့ကောင်မရှိတော့ဘူးဆိုတော့ဒီကောင်တော့မကြားတော့ဘူးပေါ့နော်ဟိုကောင်ကပြောတဲ့ကောင်မပြောတော့ဆိုဒီကောင်တော့မကြားတော့ဘူးအဲ့တော့တို့နည်းနည်းကစားကြည့်အောင်အဲ့တော့ ROS node list ကိုကြည့်လိုက်နော် subscriber ပဲရှိတော့တယ်ဘာမှမရှိတော့ publisher မရှိတော့အဲ့တော့ ROS topic ကိုကြည့်အောင် type list ကြည့်လိုက်အဲ့တော့ message ကတော့ရှိနေသေးတယ် message ကတော့ message ဆိုတဲ့စကားအကြောင်းအရာပြောနေကြတာဟုတ်တို့တွေကဟိုနီနီခင်တော်အကြောင်းပြောနေအဲ့ topic ကြီးကြံနေသေးတယ်အဲ့တို့က topic ကျန်ဟိုကောင် subscribe လုပ်နေတာဟုတ်အဲ့ဆိုတဲ့ခါကျတော့တို့ကကြားဖြတ်ပြီးတော့ publish တခုလုပ်ကြည့်အောင်ဟို program တွေကမဟုတ်ဘဲနဲ့တို့ dynamic publish လုပ်ကြည့်အောင်အဲ့ဒါဆို ROS topic publish လုပ်မှာမလား pub
ပတ်ပြီးတော့ message နာမည်လေးပေးလိုက် mess ဒါ topic ပေါ့နော် topic name ပေါ့နော်ပေးလိုက်ပြီးရင် type ဘာ type တော့ type လေးထည့်အောင်မယ် std တို့ကတော့ type တည်ပြီးသားတည်ချင်ခုန ROS topic ဒီမှာပြီး type ကြည့်လို့ရတယ်နော် type ကြည့်လို့ခုန message ထွက်လာလိုက်မှာတော့နော် mess message နော် standard message ပါတဲ့ဟုတ်ပြီနော်အဲ့တော့နောက်တစ်ခုကတို့ publish လုပ်ကြည့်မယ်ဒါကတော့ debug လုပ်တဲ့နေရာမှာသုံးတဲ့နည်းပေါ့ program တော့သုံးမဝင်โอเคအဲ့ဒါဆိုရင် std ပဲရိုက်လိုက် tag ကြီးနှိပ်လိုက်သူ့အတူ string ဖြစ်သွားလိမ့်မယ်အဲ့တော့ string ဆိုတော့တို့ string တစ်ခုပို့လို့ရတယ် hello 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 sorry hello တို့ string ဆိုပြီးတော့ဟိုမှာ comma တွေမထည့်လို့နဲ့တူပါတယ် hello hello ဆို publish လုပ်လိုက်ဒီမှာ subscriber သူကအမြဲတမ်းနားထောင်နေတာဖြစ်တဲ့အတွက်ဒီမှာ hello ဆိုတော့ကောင်လားဒါတို့ကြားတဲ့ debug လုပ်ကြည့်တယ်မျိုးโอเคပါ note J ပုံကတော့ဒီကောင်အကြမ်းမြင့်ဖြစ်တယ်အခုပြောတဲ့အထက်မှာ topic ပါမယ် message စပါလာပါပြီနောက်ပိုင်းသင်ခန်းစာတွေကြာမှာ message နဲ့ဒီmessage topic ပြီးတော့ service တွေအကြောင်းကိုထပ်ပြီးတော့ပြောပါမယ်အခုတော့ note တစ်ခုကို initialize လုပ်မယ်ပြီးလို့ရှိရင် shutdown မဖြစ်သေးသူသူ့ကိုအလုပ်လုပ်ခိုင်းတာမယ်ပြီးတဲ့ခါကျရင်တို့က topic name ကိုသုံးမယ် topic name သုံးမယ်ပြီးလို့ရှိရင်တို့က topic name နဲ့တို့တွေပို့ချင်တဲ့ message အကြောင်းအရာတွေတို့တွေပို့မယ်ဒါဆိုရင် subscribe လုပ်တဲ့ကောင်က note တစ်လုံးမှုနှလုံးမှုနောက်ထပ်10လုံး subscribe လုပ်လို့ရတယ် subscribe လုပ်နေပေမဲ့သူကလည်းနောက်ထပ် note instant တစ်ခုတို့ဖန်တီးပြီးတော့တခြားဟာကိုသူက publish ပြန်လုပ်ပေးတာဒါမျိုးလည်းလုပ်လို့ရတယ်စမ်းကြည့်ပါ program လေးကို thank you ပါကျေးဇူးတင်ပါတယ်